ပရိသတ်များအားလုံးပဲမင်္ဂလာပါတဘာဝရဲ့လက်ဆောင်အစီအစဉ်ကနေကြိုဆိုပါတယ်တဘာဝရဲ့လက်ဆောင်အစီအစဉ်ကနေတင်ဆက်ပေးတော့မှာပါဒီတစ်ပတ်မှာတော့တဘာဝအသေးနဲ့တွေကိုအသုံးပြုပြီးကျမ်းမာရေးအတွက်ရရှိနိုင်မဲ့အကျိုးကျေးဇူးတွေအကြောင်းကိုတဘာဝရဲ့လက်ဆောင်အစီအစဉ်ကနေတင်ဆက်ပေးတော့မှာပါ ပြည်သားဖြစ်တဲ့အတိုင်းပဲကျမောက်ဒီအခွန်ကအနေအောင်ရှိပြီးတော့အထက်ကအသေးအနှစ်ကအဝါရောင်တန်းနေပြီးအရသာအနေနဲ့ကခြုံများပါတယ်ကျမောက်ဒီတစ်ခွက်စာပမာဏဟာကယ်လိုရီ136အဆီ300ဒသမ3ဂရမ်ဆိုဒီယမ်18မီလီဂရမ်ကာဗိုဟိုက်ဒရိတ်32ဒသမ3ဂရမ်အမြင့်တက်1ဒသမ4ဂရမ်ပရိုတင်း1ဂရမ်တို့ပါဝင်ကြပြီးတော့ကိုလက်စထရောနဲ့ပြေဝစီတို့ပါဝင်မှုမရှိပါဘူး ကျမောက်ဒီမှာကတခြားတဲ့အထူးသဖြင့်ဖရက်တိုးစ်နဲ့ဆူခရိုစ်တို့များစွာပါဝင်ပြီးတော့ကယ်လိုရီပါဝင်မှုကနည်းပါတယ်။ပြင်းပြအားဖြင့်တော့ကျမောက်ဒီတစ်လုံးမှာကကယ်လိုရီ60%လောက်ပါဝင်ပါတယ်။ကျမောက်ဒီမှာကဗီတာမင်စီများစွာပါဝင်ပြီးတော့ပိုတက်ဆီယမ်၊တန်တက်၊ဗီတက်ကယ်ရိုတင်၊ဒါမှမဟုတ်ဗီတာမင်အေ၊ကယ်လ်ဆီယမ်နဲ့မက်ဂနီဇီယမ်၊တောဆိုဒီယမ်၊နိုင်ယာစင်အမြင့်တက်တဲ့
ကျမ်းမာရအစွမ်းသက်တည်တွေကိုရရှိစေမှာလဲဆိုတာကိုပြပြပေးတော့မယ်နော်။၁. ကျမ္မာပီကိုမလေးရှားနဲ့အင်ဒိုနီးရှားနိုင်ငံတွေမှာရိုးရာစီးတလက်အနေနဲ့နှစ်ရာပေါင်းများစွာခရက်ကစီကြုံရောဂါ၊ပေတုံးရောဂါနဲ့အခြားနာမကျန်းမှုရောဂါပေါင်းများစွာကိုကုသရာမှာအသုံးပြုခဲ့ကြပါတယ်။၂. ကျမတို့ဒီမှာကဗီတာမင်စီနဲ့ဗီတာကယ်ရိုတင်တို့များစွာပါဝင်တဲ့အပြင်ဖလိုဗိုနိုက်စ်လိုခေါ်တဲ့အပင်အတွက်အန်တီအောက်ဆီဒန့်တွေလည်းပုံများစွာပါဝင်ပါတယ်။ဖလိုဗိုနိုက်ဟာသွေးထဲမှာမကောင်းတဲ့ကိုလက်စထရောကိုရောကြစေပြီးတော့ကင်ဆာဆန့်ကျင်ဂုဏ်သက်တည်နဲ့ထောင်ရမှုရောကြစေတဲ့ဂုဏ်သက်တည်တို့လည်းရှိပါတယ်။၃. ကျမတို့ဒီအရှိကောင်မှာကဂါလစ်အက်ဆစ်ပါဝင်ပြီးတော့ခန္ဓာကိုယ်ရင်းမှာဖရီရက်ဒီကယ်ကြောင့်ထိခိုက်မှုတွေမဖြစ်အောင်ကာကွယ်ပေးပါတယ်။ဒါအပြင်ကင်ဆာရောဂါမဖြစ်အောင်လည်းကာကွယ်ပေးနိုင်စွမ်းရှိပါတယ်။ ဗီတာမင်စီဟာခန္ဓာကိုယ်ဆဲလ်စ်တွေကိုဖရီရက်ဒီကယ်ကြောင့်ထိခိုက်မှုကနေကာကွယ်ပေးနိုင်ပြီးတော့တန်တက်ဆုပ်ယူနိုင်အောင်လည်းကူညီပေးပါတယ်။၅. ကျမတို့ဒီမှာကသွေးနေဦးနဲ့သွေးဖြူဦးတွေပြုလုပ်ရတဲ့လိုအပ်တဲ့ကျင်းနေတဲ့အနှဲငယ်လေးပါဝင်ပါတယ်။ဒါအပြင်ခန္ဓာကိုယ်ကအင်ဆိုင်တချို့ထုတ်လုပ်ရတဲ့လိုအပ်တဲ့မက်ကနီစ်လေးလိုအပ်ပါတယ်။၆. ကျမတို့ဒီရဲ့လုပ်ငန်းဆောင်တာတစ်ခုကတော့တန်တက်အရှင်းမြစ်ကောင်းကောင်းရရှိစေတာပဲဖြစ်ပါတယ်။စားတဲ့အထက်မှာပါတဲ့တန်တက်ဟာခန္ဓာကိုယ်ရင်းကအောက်ဆီဂျင်မှန်ကန်တဲ့အတိုင်းအတာရအောင်ကူညီပေးနိုင်ပြီးတော့သွေးအားနည်းလာကြောင့်မူဝေဒနှုံးချပြင်းထန်တာနဲ့ဖြတ်တော့နွမ်းနေတာတွေမဖြစ်အောင်လည်းကာကွယ်ပေးနိုင်ပါတယ်။ခုနှစ်. ကျမတို့ဒီမှာကကယ်လ်ဆီယမ်အနှဲငယ်ပါဝင်ပြီးတော့ဖော့စဖရက်ရဲ့ကယ်လ်ဆီယမ်ဟာသွားနဲ့အရိုးတွေအပြည့်ခိုင်ခန့်စေဖို့အတူတွဲပြီးတော့အလုပ်လုပ်ပါတယ်။ကျမတို့ဒီမှာကအာဟာရဆိုင်ရာအကျိုးကျေးဇူးတွေအပြင်စေကူတမှုဆိုင်ရာကောင်းကျိုးတွေလည်းရှိပါတယ်။ကို. ကျမတို့ဒီကိုစားပေးရင်ဦးလန်းကျောင်းမှာရှိတဲ့ကပ်ပါးကောင်တွေကိုသိစေတာကြောင့်ဝမ်ရှော့ရဲ့ဝေဒနာကိုတတ်သားစေပါတယ်။မလေးရှားမှာကရိုးရာအနာကျက်စေဖြစ်ကျမတို့ဒီကိုတုံးလေးရှိပြီးတော့ဖျားနာနေတဲ့တွေကိုကျွေးလေလဲရှိပါတယ်။အဲ့တော့သင်အနေနဲ့နောက်မှကျန်းဖြစ်နေပြီဆိုရင်ကျမတို့ဒီမစားခင်မှာဆင်ရဝင်တဲ့အရင်ဆုံးတိုင်ပင်ဆွေးနွေးဖို့လိုအပ်ပါတယ်။ အခုတင်ဆက်ပေးခဲ့တာကတဘာဝအသေးနဲ့ဖြစ်တဲ့ကျမတို့ရဲ့အကျိုးကျေးဇူးရအကြောင်းတွေကိုတင်ဆက်ပေးသွားခဲ့တာပါ။နောက်တစ်ပတ်ရဲ့တဘာဝရဲ့လက်ဆောင်အစီအစဉ်ကနေဘယ်တဘာဝအသေးနဲ့ရဲ့အကျိုးကျေးဇူးရအကြောင်းတွေကိုတင်ဆက်ပေးသွားမှာလဲဆိုတာကိုစောင့်မျှော်နားဆင်ဖို့ဖိတ်ခေါ်ရင်းနဲ့ဒီတစ်ပတ်ရဲ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်။ကျေးဇူးအားပေးခဲ့ကြတဲ့ပရိ